နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်419ရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုအဖွဲ့ဝင်18ဦးနဲ့ပြင်ဆင်ဖွဲ့စည်းလိုက်ကြောင်းဩဂတ်စ်လ2ရက်နေ့ကအမိန့်ထုတ်ပြန်ခဲ့ပါတယ်။ပြင်ဆင်ဖွဲ့စည်းလိုက်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှဥက္ကဋ္ဌအဖြစ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒုတိယဥက္ကဋ္ဌအဖြစ်ဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်အတွင်းမှုအဖြစ်ဒုတိယဗိုလ်ချုပ်ကြီးအောင်လင်းထွေနဲ့တွဲဖက်အတွင်းမှုအဖြစ်ဒုတိယဗိုလ်ချုပ်ကြီးရဝင်းဦးရုဖြင့်ဖွဲ့စည်းထားပါတယ်။ပြင်ဆင်ဖွဲ့စည်းလိုက်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှအဖွဲ့ဝင်တွေအဖြစ်ဗိုလ်ချုပ်ကြီးတင်အောင်ဆန်းဗိုလ်ချုပ်ကြီးမြထုံဦးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဒုတိယဗိုလ်ချုပ်ကြီးစုထွတ်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဝနာမောင်လင်းဒေါ်တွဲဘူးပူရဲအောင်သိန်းမန်းငိမ့်မောင်ဒေါက်တာမူထန်ဒေါက်တာပါရွှေခွန်ဆန်လွင်ဦးရွှေကျိန်နဲ့ဦးရန်ကျော်တို့ပါဝင်ပါတယ်ဒါပြနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်419ရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်တွေဖြစ်တဲ့ဦးမောင်ကိုနဲ့ဒေါက်တာအောင်ကျော်မင်းတို့ကိုတာဝန်ကနေအနားယူခွင့်ပြုလိုက်ကြောင်းလည်းထုတ်ပြန်ထားပါတယ်။အဲ့လိုပဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်419ရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒေါက်တာကျော်ထွန်းကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဗဟုအကြံပေးအဖွဲ့ဝင်အဖြစ်ပြောင်းရွှေ့တောင်းပေးလိုက်ကြောင်းလည်းထုတ်ပြန်ထားပါတယ်။